recording ဘိုင်းပေါ့နော်ဒီ producing အပိုင်းမဟုတ် producing အပိုင်းတော့လွယ်တယ် computer ကောင်းကောင်းဒီ RAM ကောင်းကောင်းအဲ့ဟာတွေရှိရင်ရတယ်ဒါပေမဲ့ recording အပိုင်းအောင်ပေါ့နော်ကိုတချင်းကိုကို record လုပ်မှာလားဒါမှမဟုတ်တခြားလူတွေရဲ့တချင်းကို record လုပ်မှာလားဆိုတော့အပေါ်မှာမူတည်ပြီးတော့တိဆောက်လို့ရတယ်ပေါ့နော်ဆိုတော့ဒီဟာတွေတယောက်ချင်းစီကကိုသွားပြီးတော့ personalize တူတယောက်ချင်းစီကိုသွားပြီးတော့ personally ပြောပေးတဲ့ဟာမျိုးဖြစ်တယ်ဆိုတော့ကျွန်တော်တို့ပုံမှန်ကိုယ့်ရဲ့ audio workstation မှာဆိုရင်ဒီ DAW တွေထည့်ထားမယ်ဒီ computer သို့မဟုတ်ဒီ laptop နဲ့အသုံးပြုလေးရှိမယ်လောလောဆယ်အနေထားမှာတော့လူတိုင်းမှာတော့ဒီ audio interface sound card ရဲ့ headphone နဲ့တော့စလှုပ်လောက်ပြီးဖြစ်တယ်ဟုတ်တယ်မလားနော်ဆိုတော့အဲ့ကောင်တွေကလည်းအခြေခံ requirement ဖြစ်တယ်ဆိုတော့ audio interface ဘာဖြစ်လို့ရှိဖို့လိုအပ်လဲဆိုတော့ခုနကလိုမျိုးပြောတယ်ဒီ I/O တွေဒီ recording လုပ်တဲ့အခါမှာ input output တွေကိုလုပ်နိုင်ဖို့အတွက် audio interface ရှိဖို့လိုတယ်နောက်ပြီးတော့ဒီ DAW ထဲကထွက်တဲ့အသံကိုမှန်မှန်ကန်ကန်ကြားဖို့ audio interface လိုတယ်အဲ့ audio interface ကို connect လုပ်တဲ့ headphone pro gears ဖြစ်ဖို့လိုတယ်ဒါမှမဟုတ် monitor ထွက်ပြီးဆိုရင်အဲ့ monitor ကဒီ flat monitor ဖြစ်ရမယ်ပေါ့နော်ဆိုတော့အဲ့3ခုနဲ့တော့အရင်ဆုံးပထမဦးဆုံးဖွဲ့စည်းထားတယ်ဆိုတော့3ခုစလုံးကဆက်ဆက်မှုရှိတယ်ပေါ့နော်ကိုယ့်ရဲ့ဒီ computer performance ကတော့ကိုလုံးမဲ့ project ပေါ်မှာမူတည်ပြီးတော့သူရဲ့ performance ကိုနှိမ့်တာမြင့်တာလုပ်လို့ရတယ်ရိုး music demo ပဲဆိုရင် CD quality MP3 quality ပဲဆိုရင်ရတယ်ဒီ performance သိပ်မကြည့်ရတယ်ဒါပေမဲ့နည်းနည်းဒီ recording လုပ်တဲ့ဒီ HD တွေစသုံးမဲ့ဆိုရင်တော့ performance နည်းနည်းကောင်းဖို့လိုတယ် i7 နဲ့ i10 တွေစသုံးဖို့လိုတယ်ပြီးတော့အခုလက်ရှိဒီ batch ရတဲ့နဲ့ audio post production လုပ်မယ်ဆိုရင် video engine မှာကောင်းကောင်းမွန်လည်ပတ်နိုင်မှုအတွက်အဲ့ဟာလိုရယ်ဆိုတော့ဒီဟာတွေကိုကျွန်တော်တို့က limit လုပ်ပြီးတော့ကိုယ့်ရဲ့ personal computer ကို set up လုပ်အောင်မယ်ပေါ့နော်ခုန sound card နဲ့ဒီ headphone ကတော့မရှိမဖြစ်ဖြစ်တယ်ဆိုတော့ကျွန်တော်2ယောက် collab လုပ်မယ်တချင်းတစ်ပုတ်ကို collab လုပ်မယ်ကိုယ့်ရဲ့အိတ်ခန်းက2ယောက်စာအတွက်မကျယ်ဘူးဆိုပါဆိုကိုတချင်းလုံးမဲ့နေရာ2ယောက်စာအတွက်မကျယ်ဘူးဆိုရင်1ယောက်ပဲလုပ်လို့ရမယ်အဲ့တော့ကျွန်တော်တို့က collab လုပ်မယ်ဆိုရင်2ယောက်စာလုပ်လို့ရတဲ့အနေအထားမျိုးလုပ်ရမယ်ပေါ့နော်2ယောက်စာ size ရှိတဲ့ဒီအခန်းမျိုးကိုလုပ်လို့ရဖို့လိုတယ်ကိုပိုင် artist ကိုရဲ့တချင်းတွေပဲကိုလုပ်မယ် artist ပါမျိုးရှိရ vocalist လား guitarist လား drummer လားပါလဲပေါ့နော်ကျွန်တော်ခုနကပြောတယ်ဒီဟာတော့လောလောဆယ် producing ဘိုင်းနဲ့မဆိုင်ပါเนาะဒီ recording ဘိုင်းနဲ့နည်းနည်းပိုဆိုင်တယ်ဆိုတော့ကိုက drummer ဆိုရင်ကိုတီးတဲ့ drum တွေကို record လုပ်အောင်မယ်ဟုတ်တယ်မလားဒါမဲ့ဒါက audio engineering အတွက်မဟုတ်ဘူး recording အတွက်မဟုတ်ဘူးကိုရဲ့ drum တွေကိုကိုတီးရဲ့ drum တွေ record လုပ်ဖို့အတွက်ပဲဆိုတော့ recording studio မှာတော့ကိုဟာကိုအိမ်မှာ recording လုပ်ဖို့အတွက်ဆိုရင်ဒီ studio က control room နဲ့ studio နဲ့ရှိကြမလို့ကိုတခါနဲ့မှာပဲကိုဟာကို record ယူပြီးတော့လုပ်လို့ရတယ်ဘယ်လိုလုပ်လို့ရလဲဆိုတော့ကျွန်တော်တို့ဒီ recording setup ပေါ့နော်ဒီမှာဆိုရင်လည်းပြထားတယ် monitor ကိုကြည့်လို့ရတယ်ပြီးတော့ဒီကျောင်းမှာသုံးနေတဲ့ဒီ Presonus Studio လည်းဒီ Wi-Fi ချိန်ရင် console control လို့ရတဲ့ဟာမျိုးပေါ့နော်ဆိုတော့ကျွန်တော် drum recording လုပ်ရင် iPad တော့မဟုတ် phone အဲ့ဟာနေပြီးတော့ take တွေကိုယူပြီးတော့ recording ကိုတယောက်တည်းအကုန်လုပ်လို့ရတယ်ဒါကဘယ်လိုမျိုးလဲဆိုတော့ဒီ vocal ကိုဟာကို recording လုပ်တဲ့သဘောတရားမျိုးပဲပေါ့နော် vocal ကို computer ထဲမှာကို record နဲ့ကိုဖမ်းတဲ့ဟာကိုလုပ်တဲ့ပုံစံမျိုးပဲဒါပေမဲ့ drummer အနေနဲ့လုပ်မယ်ဆိုရင်ဒီလိုလုပ်လို့ရပါဆို computer နဲ့ကအရန်အလံဝေးတယ်ပေါ့နော် okay ဒါပေမဲ့အဲ့လိုမဟုတ်ဘူးကျွန်တော်တို့ကဒါတော့ဒီထဲမှာပါတဲ့ပုံမျိုးလို့ပေါ့နော်ကျွန်တော်တို့စီမာကခုနလိုမျိုး studio မဟုတ် home သမားဖြစ်တဲ့အတွက် interface နဲ့ဒီ headphone ပဲရှိတယ်ဆိုပါတော့ကျွန်တော်တို့မှာဒီ mixer Wi-Fi connect လုပ်လို့မရဘူးဆိုရင်ဘယ်လိုလုပ်မလဲ wireless mouse နဲ့ wireless keyboard ပဲယူပြီးတော့အဲ drum beat နားမှာအချပြီးတော့လုပ်လို့ရတယ် monitor နည်းနည်းချီကိုဒီဘက်လဲပြီးတော့အဲ့လိုမျိုးပေါ့ video ပဲစဉ်းစားပါနော်ဆိုတော့ဒီ wireless mouse ပြီးတော့အဲ့ take တွေပါတခြားကြည့်ပါတော့ monitor တော့ကိုမြင်ရတယ်ပဲဆိုတော့ကို drum ဒီ record တွေယူပြီးခဲ့တဲ့ရက်တွေတော့ area တွေကျွန်တော် record လုပ်တော့ဒီဖန်ချင်ဖန်ဆောင်တွေ location တွေတတ်မှတ်ပြီးတော့
ဘယ်နားရောက်မှာ record လုပ်တဲ့ဟာမျိုးတွေအကုန်လုံးလေ့ကျင့်ထားပြီးသားတယ်နော်ဆိုတော့ကျွန်တော်အဲ့လိုနီးနဲ့ကိုယ့်ဟာကို recording လုပ်လို့ရတယ်ဟုတ်ပြီကျွန်တော်က guitarist ဆိုပါတော့နောက်ပြီးတော့ကျွန်တော်ကခုနလိုမျိုးပဲ studio မှာတော့အခန်းထဲပဲတီးမယ်ဆိုပါတော့ကျွန်တော်တို့ဒီ guitar ဒီ amp recording အတွက်ဒီလို cabinet လေးတစ်ခုတော့တိဆောက်ဖို့လိုတယ်ဒီလို amp တစ်ခုစာ cabinet ကိုတိဆောက်တာက studio ကြီးတစ်ခုလုံးကတိဆောက်တာတဲ့ဆိုင်အများကြီးသက်သာနော်ဆိုတော့ပြီးတော့တခြားအခန်းတွေကိုလည်းအနောက်ရှက်ပေးမှာမဟုတ်ဘူးဒီဟာတွေအကုန်လုံးပိတ်လိုက်ပြီးဆိုရင်ဒီ amp မှာထွက်တဲ့အတန်မိုက်နဲ့ကိုယ့်ကိုကြိုက်တဲ့လောက်ထောင်လို့ရတယ်ပြီးတော့ monitor သုံးလို့ရတယ်အဲ့လိုမှမဟုတ်ရင်ကျွန်တော်က headphone သုံးရတော့မယ်ဘာဖြစ်လဲဆို monitor ကထွက်လာတဲ့အတန်ကအိမ်မိုက်ထဲကိုပြန်ဝင်သွားနိုင်တယ်အဲအားကြောင့်မလို့ဒီလိုမျိုးနီးနဲ့လည်း guitar recording တွေကိုကျွန်တော်တို့လုပ်လို့ရတယ်ဒါတစ်ယောက်တည်းပဲလုပ်တဲ့ဟာပါနော်ကိုယ်တိုင် musician ကိုယ့်ရဲ့တခြင်းတွေကိုဖမ်းမယ်ဆိုရင်ကိုယ့်အခန်းထဲမှာကိုလုပ်လို့ရတဲ့ဟာတွေဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့အခန်းထဲမှာအခုလိုမျိုး drum တွေ guitar တွေ keyboard တွေပါလာပြီဆိုရင်ဒီလိုမျိုးအတန်တွေအများကြီးရှုပ်ရှက်ခတ်သွားနိုင်တဲ့သဘောရှိတယ်ဆိုတော့ဒီ drummer micing တွေလောက်ထားတယ်အဲ့ mic တွေကဒီ drummer အတန်တွေမကောက်တခြားနေရာရဲ့အတန်လည်းလာထိတယ် mic ကတော့အတန်တွေအကုန်ယူမှာပဲဆိုတော့ဒီနေရာကအတန်လည်းထိတယ်ဟိုကအတန်လည်းထိတယ်စားသည်ဖြင့်ဒီ monitor ကပြန်ထွက်တာလည်းဝင်တယ်စားသည်လိုမျိုးကိစ္စရက်တွေပေါ်ပေါက်လာတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ professional recording လုပ်မယ်ကျွန်တော်တို့ကဒီ engineering ပိုင်းအနေနဲ့ဒီ studio ကို service ပေးတဲ့ဟာလုပ်မယ်ဆိုရင်တော့ခုနလိုမျိုး control room တစ်ခုဒီ studio တစ်ခုနဲ့စပြီးတော့ဒီဆောင်မှရအောင်မယ်ပေါ့နော်ဆိုတော့ဒီ vocalist အတွက်လည်းကျွန်တော်တို့ခုနလိုမျိုး studio မဟုတ်ဘဲရိုးရိုးအခန်းထဲမှာနေပြီးတော့ဒီလိုမျိုး boot လေးလုပ်လို့လည်းရတယ်ပေါ့နော်အဲ့ဟာဆိုရင်ရင်တော့ဖုန်းပြောတဲ့ဖုန်း boot လို့ဟာမျိုးကိုခန်းထဲထည့်ပြီးတော့ treatment တွေပေးလဲအဆင်ပြေတယ်ပေါ့နော်ဒီလိုမျိုးဒီမှာတော့ condenser microphone ပေါ့နော်အကယ်၍ sound treatment တွေပါမပေးထားဆို dynamic microphone နဲ့လည်းကိုယ့်ရဲ့ demo သချင်းတွေကိုသွင်းလို့ရတယ်ဆိုတော့ဒါကကို home မှာကိုယ့်ရဲ့သချင်းတွေကိုကိုယ့်ဟာကိုယ်ဖမ်းပြီးကိုယ့်ဟာကိုယ် record လုပ်ဖို့အတွက်ဒီလိုမျိုးလေးလုပ်လို့ရတယ် drum guitar vocal စသည်ဖြင့်ပါနော်ဟုတ်ပြီကျွန်တော်တို့ဒီ engineering ဒီ studio နဲ့တည်တည်ချာချာ recording လုပ်မယ်ဆိုရင်တော့ဒီလိုမျိုးအခန်းတစ်ခန်းတော့စရှိဖို့လိုတယ်control room နဲ့ဒီ studio ဆိုပြီးတော့နှခမ်းရှိဖို့လိုတယ်တစ်ခုနဲ့တစ်ခုကို partition လုပ်ထားတဲ့ဟာပေါ့နော်ဆိုတော့အဲ့လိုမျိုးဆိုရင်တော့ဒီ control room မှာကျွန်တော်တို့ကဒီလိုအတန်တွေဒါတော့တန်မှန်ကိုယ့်ရဲ့အိတ်ခမ်းမှာဆိုရင်တော့ဒီလိုအတန်တွေ reflection တွေပြန်လာရှိမယ် hall တွေရှိမယ် reverberation တွေရှိမယ်အဲ့အတန်တွေကိုကနားထဲမှာအကုန်ကြားရတော့မယ်အဓိကကိုကြားချင်တာကဒီ monitor တစ်ခုကထွက်တဲ့အတန်ကိုကောင်းကောင်းကြားဖို့ပဲဖြစ်တယ်ဆိုတော့ဒီလိုမျိုး professional မဟုတ်တဲ့နေရာမှာဆိုရင်တော့အခုနလိုမျိုးအတန်တွေမြောက်များစွာကြားရတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ချိန်တဲ့အခါမှာမှန်ကန်တဲ့ဆုံးဖြတ်ချက်ကိုချဖို့ကခက်ခဲလာမယ်ဆိုတော့ဒီလိုမျိုးတွေပေါ့ home မှာဆိုတော့ဒီဟာတွေကတော့ demo အတွက်အဆင်ပြေတယ်ဒါပေမဲ့ release လုပ်ဖို့အတွက်တော့ဒီထက်ပိုပြီးတော့ professional ကြားဖို့လိုတယ်နော်အဲ့တော့ကျွန်တော် studio လုပ်ပြီးဆိုရင် isolation လုပ်ရအောင်မယ်ဒီနေ့အပြင်ကျွန်တော်တင်တဲ့အထဲမှာဆိုရင်ကြတော့ isolation ကိုကျွန်တော် sound proofing လို့ပြောရပါတော့နော် sound proof လုပ်တဲ့ဟာရှိတယ်ဆိုတော့ sound proof လုပ်ဖို့အတွက်အချက်2ချက်ရှိတယ်sound proof ကိုလုပ်လို့ရတဲ့အချက်2ချက်ရှိတယ်ဘာလဲမှတ်မိလားပြောပါဆိုမပြည့်လူတရားရောက်ရှိလားမရှိโอเคအတန်နဲ့ထွင်ရအတန်ကိုဟိုလောက်တဲ့ဟာကိုအဲ့အတွက်ကိုရည်ရွယ်ပြီး isolate လုပ်တာပေါ့နော်ဆိုတော့ကျွန်တော်တို့အဲ့ပေါ်မှာမူတည်ပြီးတော့အဲ့ဟာကိုလုပ်မယ်ပေါ့နော်ဆိုတော့အဓိကအရေးကြီးတာကဒီ isolation လုပ်ဖို့အရေးကြီးတာ mass ဆိုတာတိတ်သီးစများဖို့ပဲလိုတယ်နန်းရံဆိုထူရင်ရပြီအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးဖြစ်ရင်ဒီ isolation soundproof ကကောင်းတယ်ဆိုတော့ကျွန်တော်ရဲ့အခန်းထဲမှာကျွန်တော်တချင်းတွေပါတယ်လုပ်တယ်ဒီ
ဒီဘက်အခန်းထဲမှာရှိရဆိုတော့ဒီထဲမှာရှိရအခန်းရဲ့အတန်အနီရောင်ကကြတော့ဟိုဘက်အခန်းကိုရောက်သွားတဲ့အတန်နန်းရံထူလာတယ်ဒီမှာနန်းရံကြည့်နော်နန်းရံထူလာလေအပြင်ကိုရောက်တာယော့သွားလေပဲနော်ဆိုတော့အပြင်ကိုယော့တာရောက်ချင်နန်းရံထူလိုက်ရောက်မယ်ဆိုတော့ခုနလိုမျိုးပြောင်းပြန်ပါနော်အကယ်၍အပြင်ကအတန်ကအထဲကိုမဝင်ချင်ရင်ကြတော့ဟိုဘက်ကိုupside ပြန်ပြီးတော့နန်းရံထူခြင်းပါခြင်းကိုလုပ်ရမှာဖြစ်တယ်ဆိုတော့ပြောချင်တဲ့ဒီခုနဟွာပေါ့နော်ဒီ isolate လုပ်တဲ့နီလန်နှစ်ခုရှိတယ်ပေါ့နော်အဲဒီနီလန်နှစ်ခုကပထမတစ်ခုကတော့နန်းရံကိုထူလိုက်ရင်ပြေလည်သွားတယ်ခုနက audio တွေပါရော့သွားတာပေါ့နော်အဲ့လိုတစ်ခုရှိတယ်နောက်တစ်ခုကကြတော့ခုနလိုမျိုး double wall တိဆောက်တာပေါ့နော်အခန်းထဲကအခန်းကိုတိဆောက်တာဆိုတော့ခုနကကျွန်တော်တို့ကအုတ်နံရံထူလိုက်ရင်အပြင်အခန်းကိုရောက်လာရော့သွားမယ်ဒီတစ်ခါမှာတော့ကျွန်တော်တို့ကဒီအခန်းထဲမှာနောက်ထပ် treatment တစ်ခုကိုတိဆောက်တယ်ပေါ့နော်ဆိုတော့ကျွန်တော်ဘယ်လိုတိဆောက်မလဲဆိုတော့ကျွန်တော်တို့ဒီအခန်းထဲမှာနောက်ထပ်အခန်းကိုနံရံမထူပဲနဲ့ဒီ studio ဆောက်တဲ့ပုံစံအတိုင်းထပ်လုပ်ပြီးတော့လည်းအခန်းကို isolate လုပ်လို့ရတယ်ဆိုတော့ဒီမှာကျွန်တော်အများအားသင်ခဲ့တဲ့အတိုင်းပဲဒီအထက်ကအခန်းနဲ့ဒီကောင်နဲ့ကမထီဘူးဒီနှစ်ခုမထီဘူး gap လေးခြားတာဆိုတော့တနည်းအားဖြင့်သူ့ကို isolate လုပ်ထားပါတော့ဆက်မှုမရှိဆိုတော့ဒီအတန်တွေထွက်လာတဲ့ဟာကဒီကောင်နဲ့မရှိတဲ့အတွက်ကြောင့်မလို့ဒီမှာဒီ building ဒီအခန်းပတ်လဲအတန်ကတုံခါနေမယ်အတန်ဆို vibration နဲ့သွားတယ်အကယ်ဒီကောင်နဲ့ထင်ဒီကောင်နဲ့သွားတုံမယ်ဆိုတော့အပြင်ကို leak တွေဖြစ်တာတွေပါဖြစ်နိုင်တယ်ဆိုတော့အဲ့လိုမျိုးလဲလုပ်လို့ရတယ်ဆိုတော့နီလန်နှစ်ခုကဒီလိုမျိုးအခန်းထဲကအခန်းကိုတိဆောက်တာတစ်ခုရဲ့နံရံကိုထူလိုက်တာတစ်ခုရဲ့ပေါ့နော်ဆိုတော့ကျွန်တော်တို့ရဲ့ဒီတာမန်အခန်းကိုဒီအခန်းနောက်တစ်ထပ်တိဆောက်မယ်ဆိုရင်ခုနလိုမျိုး frame ဘာလို့ frame လောက်ရလဲဆိုအိမ်ဆောက်တဲ့ခါမှာအများနဲ့ frame လောက်ရတယ်အားကြောင့်မလို့ပဲပေါ့နော်ဆိုတော့frame ကိုတိဆောက်တယ်နောက်တစ်ခုကじゃ glass wool ဆိုတာကသိရမလားနော် glass wool ကိုကျွန်တော်တို့ထပ်ပြီးတော့ဖြည့်ရဒီ frame မှာထပ်ဖြည့်ရနောက်ပြီးတော့